page number 63, that paragraph. It should now be quite clear. Now it should be quite clear why the Buddha was silent. Buddha ha but it will be still clearer if we take into consideration take into consideration consider la sinjina take into consideration la sinjina ba be tagelo sinjin solution the whole background ga tu ye nakhan background ga nakjo ko nakhan ko so la the whole background nakhan takhu long ko the pi sinsa me so yin po bi shin ba lai me and the way the Buddha treated questions and questioners treat ga sasana he treat him very badly lo pyo lo shin tu ha tu ko alon so so wa sasane don't treat me this way di lo nga ko ma sasan ba ne treat di lo pyo no treat ga sasana ta kai ja lo le asa jwi asa taw jwi da ne I give you a treat ဆိုလို့ရှိရင်ငါမင်းတို့တခုခုကြွေးမယ်လို့ပြောတာဒါတွေရရှိတယ်ဒါတော့သုံးလို့ဒါတော့ treated questions and questioners မေးခွန်းတွေနဲ့မေးခွန်းမေးတဲ့သူတွေကိုဗုဒ္ဓကဂိုင်းတွယ်ပုံလို့ဆိုကြတယ်နော်ဒါမှကောင်းတော့မယ်ဂိုင်းတွယ်ပုံနီလန်းကိုထည့်စဉ်းစားမှလည်းပို့ပြီးရှင်းပါလိမ့်မယ်အဲ့ဒါကိုအထူးပြုတယ် which is altogether ignored by those who have discussed this problem ဒီပြဿနာကို who have discussed this problem စာနော်ဒီပြဿနာကိုဆွေးနွေးကြတဲ့ by those လူတွေက which is altogether ignored လုံးဝလစ်လျူရှုထားခဲ့ကြတဲ့နော်ပြောရင် ignore ကအမှတ်တမဲ့ဖြစ်တာဟိုဟာဘာပြောမောဟသဘောပြောတယ်နော်လစ်လျူရှုထားခဲ့ကြတဲ့ဒီပြဿနာThe Buddha was not a computing machine. Computer တည်းရနော် computer ကဟိုဟာဒီ computer စက်ကိုပြောတာ The computing machine ဒါ Buddha ဟာ computer စက်တစ်ခုမဟုတ်ဘူး Giving answers to whatever questions were put to him by anyone at all. By anyone at all လူတိုင်းကနော်whatever questions were put to him သူကိုမေးတဲ့အဲ့တော့ put the question ဆိုတာမေးဖို့မေးတာအဲ့ဒါလေးတွေ့မှာနော် put the question ask the question ဒီလိုတွေ့သုံးလို့ရတယ်အဲ့တော့သူကိုမေးတဲ့မေးခွန်းတိုင်းကို whatever ဆိုတော့ဘယ်လိုမေးခွန်းမျိုးဖြစ်ပေါ့မေးခွန်းတိုင်းကိုလို့မြန်မာလိုဖြောအောင်ပြောမယ်မေးခွန်းတိုင်းကိုအဖြေပေးတဲ့ကွန်ပျူတာစက်တစ်ခုမဟုတ်ပါဘူးကွန်ပျူတာစက်ကတော့မေးရင်ဖြေတာသူကဖြေတဲ့မဖြေတဲ့မစင်စားဘူးအဖြေထည့်ထားရင်သူကဖြေလိုက်တာဗုဒ္ဓကအဲ့လိုဟာမျိုးမဟုတ်ဘူးစက်မဟုတ်ဘူး He was a practical teacher သူကလက်တွေ့ဆန်တဲ့ဆရာတစ်ယောက်ပါ full of compassion ရပါတော့ကရုဏာအပြည့်နဲ့ and wisdom ပညာအပြည့်နဲ့ဆရာလက်တွေ့ဆန်တဲ့ဆရာတစ်ယောက်ပါ He did not answer questions to show his knowledge and intelligence. He did not answer questions to ဟာမေးခွန်းတွေကိုဖြေတာမဟုတ်ဘူးဖြေခဲ့တာမဟုတ်ဘူး to show ပြဖို့ရန် his knowledge and intelligence သူရဲ့ဗဟုသုတနဲ့ဒီအသိဉာဏ်ကြီးမှုကိုပြဖို့ရန်မေးခွန်းတွေကိုဖြေကြားခဲ့တာမဟုတ်ဘူး but အဲ့ဒီလိုဖြေခဲ့တာမဟုတ်ပေမဲ့ to help the questioner မေးခွန်းမေးတဲ့သူကိုကူညီဖို့ on the way to realization ဒီဝိမု ക്തി ကိုသစ္စာလေးပါးကိုသိတဲ့နော်သစ္စာလေးပါးကိုသိတဲ့ဉာဏ်ကိုတွားရလမ်းမှာမေးခွန်းမေးတဲ့သူကိုကူညီဖို့အတွက်ဖြေခဲ့တာဖြစ်တယ် He always spoke to people
သူဟာအမြဲတမ်းလူတွေကိုပြောခဲ့တယ်ဆိုတာဒီမှာစကားပြောဆိုခဲ့တာနော်တရားဟောခဲ့တာပြောတာ bearing in mind အဲ့တော့ BEAR bear နောက်က in mind အဲ့ဒီအတွဲက bear in mind ဆိုစိတ်ထဲမှာထားသည် bearing in mind ဆိုစိတ်ထဲမှာထားလျက်အဲ့ဒီအတွဲလေးကြည့်နော် bear in mind စိတ်မှာထားပါနှလုံးသွင်းထားလိုက်စမ်းမှာမှတ်ထားလိုက်စမ်းမှာဆိုတာမျိုး bear in mind their standard of development develop ကတိုးပွားသည်နော် development ဆိုတိုးတက်မှုအဆင့် their tendencies tendency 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 ဆိုတာသူတို့ရဲ့ဘယ်လိုပြောမလဲဒလေးစရိုက်တွေ tendency ဒလေးစရိုက်ဆိုတာကဒါမျိုးဖြစ်လာရင်ဒီလိုလုပ်ချင်တဲ့သဘောရှိတယ်ဒီလိုဖြစ်လာရင်ဒီလိုလုပ်ချင်တဲ့သဘောရှိတယ်ဟောပေါ့အစိတ်တူတတ်တဲ့လူလောဘကြီးတဲ့သူပေါ့အဲ့ဒါမျိုးကို tendency ခေါ်တယ်နော်သူတို့ရဲ့ဒလေးစရိုက်တွေ their mental make up သူတို့ရဲ့စိတ်ဖြစ်ပုံတွေဒီလိုပဲယူကြအောင် make up ကမင်္ဂလိပ်တွေသိပါတယ် make up လိမ့်နေတာတော့တယ် make up လိမ့်နေတာ make up လုပ်တယ်ဆိုတာကဒီ decorate လုပ်တာပဲပြင်ဆင်တာ make up လုပ်တာနော်သူတို့ရဲ့စိတ်နေစိတ်ထားပုံတွေ their character သူတို့ရဲ့စိတ်နေစိတ်ထား character ကလက္ခဏာဒါပေမဲ့သူတို့အကျင့်စရိုက်လို့ဆိုကြတယ်သူတို့ရဲ့အကျင့်စရိုက် their capacity to understand a particular question တစုံတရာသောမေးခွန်းနဲ့ပတ်သက်လို့ပြောရင်တော့သူတို့မေးတဲ့မေးခွန်းနဲ့ပတ်သက်လို့ their capacity to understand သူတို့ရဲ့နားလည်နိုင်စွမ်း capacity ဆိုတာတိုက်ရိုက်ကတော့ခံနိုင်ဝင်စားမှုဆိုကြလို့ဂါလန်9000ဆန့်စီတန်ကြီးတွေဆိုပါလဲ5000 gallons capacity ဒီလိုသွားနော်5000 gallons capacity their capacity to understand the particular questions according to the Buddha there are 4 ways of treating questions မေးခွန်းတွေကိုဆက်ဆံတဲ့နေရာလို့ပြောလို့မကောင်းတော့ဘူးနော်မိကွန်းတွေကိုကင်တွယ်တဲ့နေရာမှာနီးလေးနီးရှိပါတယ် Number 1 some should be answered directly တချို့ကတော့တိုက်ရိုက်ဖြေသင့်တယ် others should be answered by way of analyzing them တခြားမိကွန်းတွေကိုတော့ by way of analyzing them အဲ့ဒီမိကွန်းတွေကို analyze လုပ်တယ်ဆိုတော့ခွဲခြမ်းစိတ်ဖြာတဲ့နီးနဲ့ဖြေသင့်တယ် yet others should be answered by counter questions ပြန်ပြီးမေးတဲ့မေးခွန်းမျိုးတွေနဲ့ဖြေသင့်တယ် and lastly there are questions which should be put aside နောက်ဆုံးမေးခွန်းအမျိုးအစားကတော့ which should be put aside ဖယ်ထားသင့်တဲ့တနည်းအားဖြင့်ပြောရင်မဖြေဘဲဖယ်ထားသင့်တဲ့မေးခွန်းမျိုးတွေလည်းရှိတယ် There may be several ways of putting aside a question. Putting aside a question ဆိုတာပြောတာနော်မဖြေဘဲနဲ့ဖယ်ထားတာနော်မိကုံးကိုမဖြေဘဲနဲ့ဘေးဖယ်ထားတဲ့နည်းတွေအတော်များများရှိတယ် several ဆိုတာ many ပဲနော်အတော်များများပဲရှိတယ် One is တစ်ခုကတော့ to say that a particular question is not answered or explained ဒီမေကွန်မေးလာတဲ့မေကွန် particular question ဆိုတာဘယ်မေကွန်ပဲဖြစ်ဖြစ်နော်တစုံတရာသောမေကွန်တစ်ခုကို is not answered မဖြေဘူး or explained ရှင်းမပြဘူးတဲ့အဲ့လိုရှင်းမပြတာကတစ်မျိုး as the Buddha had told this very same Vacchagoda on more than one occasion Vacchagoda ကိုတစ်ချိန်မက on more than one occasion ကအခွင့်အခါနော်အခွင့်အခါတစ်ခုထက်ပိုပြီးတော့ဆိုတာမြန်မာလိုတစ်ချိန်မကနှစ်ချိန်မက Buddha had told ပြောခဲ့ပြီးက when those famous questions
Eddie Tinshare Megoni, Tinshare Megon Soraga, Eddie Chendonga, the Megomuria, alone made at the Megoni. Now, alone savings are Lumia Kinsora Bale, Damurigo, teaching the Jade to the Pito. I look at the Narigo Major, the famous question Pilare, whether the universe is eternal or not, etc. The Sajavala Yiha, Miedala, Mamiebula, whether or whether or ye dwalushin, no Miedala, Mamiebula, Asashi, were put to him to go make it. Musagota, Miss of Ya, the Megone, maybe that or the Kanakana, Musagota, or let Pio Bida. In the same way, at the time, he had replied to Malukya Bodha and others. Malukya Bodha ne Echab Dudego, he had replied, Pianjake Bida. But he could not say the same thing with regard to the question whether there is an Atman or not. He could not say the same thing. Adilo Myo Mapyo Naimbabu. The same thing to Nido Ayago could not say Mabione Mabuza Adilumio, Mabione Mabu, with regard to Mamila Babi Baro, Ne Patayue, to the question, Mego Ne Patayue, whether there is an Atman or not, whether ne or ne Pianduana, Ata Shidla Mashibula so de Mego Ne Pataluro, Dilum Dunide Epimio, Mabione Maule. So Janaga Wasagota, Malukya Buddha, the Chadu, who Sajavala, Yedala, Mamula, Suda, Nepatavido, Pige Bida. Time Ata Nepatalu, Mila, Kajaro, Ayumio, Pilo, Mapito, because Bajan he had always discussed and explained it. Bahuda, 2 years, they are already Arago, a mere pure nida, Shimpia Bida, Pianida Jamule. He could not say. That there is self. Atta Shide Lule Mapionangula, because it is contrary to his knowledge to ye Athene Sanjine, contrary to Sanjindi. She about to be Netwana, Sanjin, it is contrary to his knowledge to ye Athene Sanjine, that all Dhammas are without self. Dhamma Aloha Atta Mashibulo. Anata Belo, Tabitama Anata, Anata Belo to Titare to ye, Tabinuta Niane Sanjine. Then he did not want to say there is no soul. Ata Mashibulu Lemapiojimbura because Achanga that would unnecessarily that would Nago Georgila have confused solution, that's always a wapida. Have confused the way the wapit disturbed now shed beta. Another beta say enough shed pisida, poor which I got that. The Nadia account was I got a poor the same dollar Mabiana, or the veterinary net, Doka Yam needed, was I got who was already confused. So is what pit bida the Lutanadi account was a goda on a similar question. Dilo Mego Mube, similar question. No to Mego. As he had himself admitted earlier, so the Vainonga earlier, no? He had admitted himself. So to Hadu one can be the admit the twin one can admit one can be the the Piatana, the Dilugatana Murine, the way the Wapini Bida, the Nadia on the Mosa Goda, Po Bido, Apimele, the way the Wapisime, say now share Pisime, unnecessarily, Malu Aswa, without any purpose. You are Jebama Mashibene. The Arupian Biolusin, Adam Mashibulu Biolusin. So the Vina was a goda to one can be that pitalo, Dilo get an amuri job, Dilo Mego Muri job. Then the answer with about Pibida was a goda, Bobido, so with about Pisida, she made it. Balabu Malu Apene, you are Jemashib and the Balabu Loma, no?
he was not yet in position to understand the idea of anatta. He ဆိုတာဝိသကောတာပြောတာ yet ကသေးဘူးပေါ့နော်မဖြစ်သေး not yet ဆိုမဖြစ်သေးဘူးသမင်းစားပြီးပြီလားဆို not yet လို့တစ်လုံးနဲ့ပြောလိုက်ရင်မစားရသေးဘူးလို့ပြောတယ်နော်အဲ့တော့ in a position အနေအထားမှာမရှိသေးဘူးတဲ့ဗာလဲ position ကဗာလဲ to understand နားလည်ဖို့ရ the idea of anatta anatta အယူဆကိုနားလည်ဖို့ရအနေအထားမရှိသေးဘူး therefore ဒါကြောင့် to put aside this question by silence တိတ်တိတ်နေခြင်းဖြင့်စိတ်စိတ်နေခြင်းဖြင့်ဒီပြဿနာကိုဘေးဖယ်လိုက်တာက was the wisest thing ပညာအရှိဆုံးအရာပဲတဲ့ in this particular case ဒီကိစ္စမှာ particular case ဆိုတဲ့နေရာမှာparticular အသုံးကတခါတည်းကျတော့လေတစုံတရာတော့လို့သုံးတယ်တခါကျတော့လေအခုပြောနေတဲ့ဟာကိုပဲသုံးတယ်နော်တိတ်ပြီးတော့အထူးကြီးထည့်ပြန်နေစရာမလိုပါဘူး in this particular case ဆိုဒီကိစ္စမှာလို့ပြောလို့အဲ့တော့ wisest ဆိုတဲ့ဥစ္စာက wise wiser wisest နော်အဲ့ဒီလားဒီထဲမှာဒီတိမေးစရာရှိလားရပါနော် we must not forget too ငါတို့မမေ့သင့်ဘူး that the Buddha had known Vacchagoda ကိုသိတယ် quite well အတော့ကောင်းကောင်းသိတယ် for a long time အကြာကြီးအဲ့တော့ we must not forget too ဆိုတာဒီအချက်ကိုလည်းမမေ့သင့်ဘူးနော် Buddha ဟာVacchagoda ကိုအကြာကြီးကောင်းကောင်းသိထားခဲ့တာ this was not the first occasion ဒါကပထမဦးဆုံးအခါမဟုတ်ပါဘူးတဲ့ on which အဲ့ဒီအခါမှာ this inquiring wanderer ကပြိပစကနော်ဒီလို inquiring ဆိုတာဒီလိုမိခွန်းနေမေးတတ်တဲ့ပြိပစက had come to see him သူစီကိုလာတွေ့တာဟာဒီတစ်ချိန်ပထမဦးဆုံးအချိန်မဟုတ်ပါဘူးတဲ့ the wise and compassionate teacher ပညာကြီးကျယ်ပြီးတော့ကရုဏာကြီးလည်းကြီးကျယ်တဲ့ဆရာဟာ give much thought တော်တော်လေး much thought ဆိုတော့ဘာပြောလဲအတွေးတွေအများကြီးပေးခဲ့ပြီဆိုတာတော်တော်စဉ်းစားခဲ့ပြီးပြီလို့ပြောတာနော်ဝိသကောတာနဲ့ပတ်သက်လို့ဘယ်လိုဂိုင်တွဲရမလဲဆိုတာကိုသူဆင်ခြင်ပြီးသား and showed great consideration ကဆင်ခြင်မှု show great consideration ဆိုလို့ရှိရင်အလေးအနက်ထားမှုအကြီးကျယ်ထားမှုကိုပြတယ်လို့သဘောရှိတယ်ပြောတော့သူတေချာတွေးပြီးသားဂရုစိုက်ပြီးသား for this confused seeker ရှာဖွေသူနော်ဒါဒီတန်တရားတွေဖုံးလွှမ်းနေတဲ့ဒီဘဝဝဖြစ်နေတဲ့ဒီပညာအမှန်တရားကိုရှာဖွေနေသူအတွက်သူဟာတော်တော်များများတွေးပြီးသားစဉ်းစားဆင်ခြင်မှုတွေအများကြီးလုပ်ပြီးသားပါတဲ့ There are many references in the Pali text ဒီ Pali ကျမ်းစာတွေထဲမှာ many references ကျမ်းညွှန်းတွေပြောရင်တော့ကျမ်းညွှန်းဆိုတာတဲ့နေရာတွေတော်တော်များများရှိပါတယ် reference တကယ်တော့ကျမ်းညွှန်းပဲနော်နေရာတွေတော်တော်များများရှိပါတယ် to this same Vacchagoda the wanderer Vacchagoda ပရိပါစကပရပိုက်ဒီVacchagoda ပရိပါစပိုက်နဲ့ပတ်သက်တဲ့ညွှန်သွားတယ်အချက်လက်တွေအများကြီးရှိပါတယ်တဲ့ he's going round quite often to see the Buddha going round quite often to see the Buddha ကိုတွေ့ဖို့ရန်အတွက် going round quite often ဆိုတာကမကြာခဏလှည့်ပြီးလာတတ်တာနော်လှည့်ပြီးလာတတ်တာလှည့်ဝင်ခဲ့မယ်ဆိုတာမျိုးပေါ့နော် quite often and his disciples Buddha တွေမကဘူးသူရဲ့တာဝကတွေရှိရော putting the same kind of question again and again အဲ့ဒီမေခွန်းကိုပဲထပ်ခါမေးနေတာ evidently သိတာက evidence ထင်ရှားတာနော် evidently ဆိုတော့သိတာစွာထင်ရှားသိတာစွာအဲ့တော့ပြန်ရင်တော့သိတာက very much worried စိတ်တွေအလွန်ပူးနေတယ်စိတ်တွေအလွန်ပူးနေတော့ဖြစ်တယ်ဒီဟာမပြတ်ဒီဟာကိုမသိရရင်သူ့မှာတဏ္ဍာကမလွတ်တော့မှစိုးနေတယ်လို့စိတ်ပူတယ်နော် almost obsessed by these problems ဒီပြဿနာတွေက almost obsessed ဆိုတော့ကစိတ်ထဲမှာလွှမ်းမိုးထားတယ်
So obsessed ဆိုတာကတချို့နေရာတွေမှာဘယ်လိုသုံးလဲဆိုတော့ he is obsessed by a spirit ဆိုရင်နတ်ဝင်နေတယ်လို့ပြောတာနော်နတ်တွေကို39မိနစ်လို့နတ်မျိုးကို SPIRIT လို့အင်္ဂလိပ်လိုခေါ်တယ် spirit ဆိုကြည့်သမှာ spirit အတန်အတွက်က period ဆိုတဲ့အတန်အတွက်ပဲဆိုကြည့်ပါရှေ့က S မပါနဲ့ period အဲ့ဒါကိုရှေ့က S လေးကိုထည့်လိုက် spirit ဟုတ်ပြီ spirit ဆိုတာကနတ်တွေကိုပြောတာအဲ့တော့ obsessed by spirit ဆိုရင်နတ်ဝင်နေတယ်လို့ပြောဟမ်အဲ့တော့ almost obsessed by these problems ဒီပြဿနာတွေနဲ့သူစိတ်ထဲမှာဒုက္ခတွေရောက်နေတယ်ပေါ့လေပြောရင်တခြားဘာမှမတွေးနိုင်ဒါတွေကြီးတွေမဖြေမရမချင်း The Buddha's silence Buddha ရဲ့စိတ်နေမှု seems to have had much more effect on Vacchagoda ဝဆဂေါတအပေါ်မှာဗုဒ္ဓရဲ့စိတ်နေမှုဟာဝဆဘောဂေါတအပေါ်မှာ much more have had much more effect ပိုပြီးအကျိုးများအတော့ကိုအကျိုးများတယ်လို့ seems ဟန်အကျိုးများဟန်ရှိတယ် then any eloquent answer or discussion eloquent ဆိုတာလေးကြည့်ခြင်းနော် eloquent ဆိုတာသူများကိုအဖြေပေးတဲ့အခါမှာဟိုပါပေါ့ပြောစကားပြောတဲ့အခါမှာနားလည်အောင်ရှင်းရှင်းလင်းလင်းပိုင်နိုင်ပြောနိုင်တယ်အဲ့တော့ eloquent answer လို့ပြောတော့ဘယ်လိုဒီညမှာဘယ်လိုပြောရင်ကောင်းမလဲဆိုတော့ထင်တာတော့ဟိုပါပေါ့အဖြေလှနဝဇ္ဇကောတာသဘောကျသွားလောက်မဲ့အဖြေမျိုးတို့ဒါ discussion အဲ့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးတာမျိုးတို့အဲ့ဒီလိုလောက်တာတဲ့တိတ်နေလိုက်တာကဝဇ္ဇကောတာအတွက်ပို့ပြီးတော့အကျိုးတရားမှုရှိတယ်ဘာဖြစ်လို့ထင်တော့အဖြေပေးလိုက်လို့ရှိရင်ရှိတယ်မရှိဘူးလို့ပဲပေးဖို့ရှိတာလေအတ္တရှိတယ်အတ္တမရှိဘူးဖြေမပေးတဲ့အခါကျတော့ဝိသကောတာဘုရားပေါ်မှာလည်းထိုင်လျောက်ကြည်ညိုပြီးသားသူကြည်ညိုလို့လည်းလာမေးတာပေါ့ကြည်ညိုလို့လည်းလာမေးနေတာသူအဖြေများရမလားလို့ပြောနေကြတယ်ဒီပါကြည့်ပါလားမြတ်စွာဘုရားဘာမှမပြောတော့အပြစ်တွေပါတင်မသွားဘူးလေဒီလိုလေးပဲထားသွားဒီမဖြေသေးတော့ခါလာမေးဦးမယ်ဆိုတဲ့စိတ်နဲ့မဖြေခြင်းလည်းနေမှာပေါ့နောက်မဖြေဘူးဆိုရင်ဘာဖြစ်မလဲဖြေတရားမလုံးနဲ့တူတယ်ဆိုတာမျိုးအတွေးတွေဝင်သွားစရာရှိတယ်နော်အဲတချို့အရာမဖြေတာကောင်းတဲ့သဘောရှိတွေးသွားနိုင်တာပဲဟိုသူတို့ကသဘောပေါက်ကောင်းခနဲ့ဒီအဲ့ဒီအချိန်မှာလူတွေတော်တော်များများကဒါတွေနဲ့ပတ်သက်ပြီးတော့အမျိုးမျိုးပြောဟောဆွေးနွေးနေကြတာဖခင်ကတော့ဘာမှမပြောဘူးဆိုတော့အဲ့ဒါကထူးခြားတယ်နော်အဲ့ဒီသဘောလေးရှိတယ်ထူးခြားနေတော့တတိပြုမိစရာဘာလဲလို့ပို့ပြီးတော့သိချင်တာမျိုးလည်းရှိနိုင်တယ်အဲ့တော့လေတခါလေတို့စဉ်းစားမိတယ်မြတ်စွာဘုရားကအနတ္တနဲ့ပတ်သက်လို့အတ္တရှိသလားမရှိဘူးလားလို့မေးလာရင်မဖြေဘူးမလားမင်းတို့ကတော့မေးတယ်မဖြေတာကောင်းတယ်နော်မဖြေတာကဘုရားတော်မဖြေတာတပ်ပင်ညွတော့တပ်ပင်ညွတော့မဖြေဘူးငါတို့ဘာလို့ဖြေရမှာအဲ့လိုလည်းရှိတယ်ဒါပေမဲ့ဘာဖြစ်လို့မဖြေသလဲဆိုတာကိုလူကတခါစဉ်းစားကြပြန်ရောဟုတ်တယ်မလားရှိသလားဆိုဘာမှပြောမရှိဘူးလားဆိုဘာမှမပြောတော့သူထင်ရင်ထင်သွားတာလည်းရှိတယ်နော်သက်ကြည့်အောင် Some people page number 65 ရောက်ဆိုင်နော် Some people တချို့လူတွေဟာ take self အတ္တကိုယူဆကြတယ် to mean အတိပ္ပယ်အနေနဲ့ what is generally known as mind or consciousness စိတ်လို့လူတွေဒီပုံရအဖြစ်သိထားကြတဲ့အရာအဖြစ်နဲ့ယူကြတယ်တဲ့တချို့လူစားယူဆကအတ္တဆိုတာတခြားမဟုတ်ဘူးစိတ်ပဲ but the Buddha says that Buddha ကပြောခဲ့တာကတော့ it is better ပိုကောင်းတယ် for a man ပုဂ္ဂိုလ်တရားအတွက် to take his physical body as self rather than mind thought or consciousness သူရဲ့ယုတ်ခန္ဓာကိုယ်ကိုဒီစိတ်တို့အတွေးတို့ consciousness ကလည်းစိတ်ပါပဲနော်စိတ်တို့အတွေးတို့ consciousness ကိုအတ္တအဖြစ်ယူတာထက်
သူရဲ့ခန္ဓာကိုယ်ကိုအတ္တဖြစ်ယူတာကရုပ်ခန္ဓာကိုအတ္တဖြစ်ယူတာကပိုကောင်းမယ်လို့ဗုဒ္ဓကယူဆပါတယ် because ဘာကြောင့်လဲဆိုရင် the former ဒီခန္ဓာကိုယ်ကိုအတ္တလို့ယူတာဟာ the former ဆိုရှိရဟာနော်ခန္ဓာကိုယ်ကိုအတ္တလို့ယူတာဟာ seems to be more solid ပိုပြီးတော့ခိုင်တယ် than the latter ကစိတ်ကိုအတ္တလို့ယူတာတဲ့ပိုခိုင်တယ် because mind thought or consciousness စိတ်တို့အတွေးတို့နော်ဝိညာဉ်ဘာလို့စိတ်တမနဝိညာဏကိုပြန်ထားတာအဲ့ဒါတွေဟာ change constantly အမြဲတမ်းအဆက်မပြတ်ပြောင်းနေတာ day and night နေရောညရော even faster than the body ခန္ဓာကိုယ်ထက်ပိုပြီးတော့မြန်ပြောင်းနေတာတဲ့ဒီအပြောကတော့ဆရာတော်သူကသူပြောတာဖြစ်လို့တယ်ဟုတ်ဆရာတော်ဒီလိုမရှိဘူးဘုရားဘာလို့ပြောလဲသူများမိတဲ့ခါကျတော့အစားဆုံးမရှိသေးဒီမှာကျတော့ဘုရားကပြောတာမဟုတ်ဘူးတို့ထင်တာတော့ဆရာတော်ကသူထည့်ပြောထားတယ်ထင်တယ်ဒီဆရာတော်ကလေဗုဒ္ဓအပြောအရာဆိုရင်ဗုဒ္ဓအပြောနဲ့သူကပြောတာသူပြောပုံကဘယ်လိုလဲဆိုတော့မင်းကအတ္တရှိမယ်လို့သာပြောကြကြီးဆိုရင်လူတွေကပြောတာဟုတ်ရှင်ဗျာစိတ်ဆိုတာအတ္တပဲလို့ပြောလို့ရှိရင်မင်းကစိတ်ကိုအတ္တလို့ယူမယ်ဆိုရုပ်ယူတာမှကောင်းသေးဘာဖြစ်လို့လဲဆိုတော့စိတ်ဆိုတာအမြဲတမ်းပြောင်းနေတာရုပ်ကမှစိတ်တယ်နည်းနည်းပိုကြာတည်သေးတယ်ပြောချင်တာကတော့လေအတ္တဆိုတာတည်တယ်လို့ပြောတာမလားအမြဲတည်တဲ့အရာအဲဆိုရင်စိတ်ကိုအတ္တလို့ပြောလို့ရှိရင်အဲ့လိုအမြဲတည်လို့အတ္တလို့ပြောမယ်စိတ်ကိုအတ္တလို့ပြောမယ်ဆိုရင်အဲ့လိုပြောရတဲ့ဆိုင်ပို့ပြီးတော့တည်တဲ့ရုပ်ကိုပြောတာမှကောင်းသေးလို့ရွက်ပြောတဲ့စကားမျိုးလို့ဆိုလိုချင်တာဗုဒ္ဓကတကယ်ဟောခဲ့တာတော့မထင်ဘူးဟုတ်လို့ဆိုဗုဒ္ဓကဒီအတ္တနဲ့ပတ်သက်ပြီးပြောခဲ့မှာဒီရုပ်ကိုအတ္တလို့ပြောတာပိုကောင်းတယ်လို့ပြောခဲ့မှာမထင်ဘူးတော့ဒါပေမဲ့သူကကြံ့ညွန့်ပြတာရှိတယ်နော်သူကတာယုတ္တနိကာယနဲ့ PDS က page number 94မှာလေ some people think that အာလယဝိညာဏဆိုမဟာယနာအသုံးနော်အဲ့ဒီအာလယဝိညာဏအဲ့လိုစိတ်ဟိုအတွင်ပိုင်းအာလယဝိညာဏဆိုတို့သိတဲ့ဝိညာဉ်မဟုတ်ဘူးအတွင်ပိုင်းကဝိညာဉ် of Mahayana Buddhism Mahayana Buddha ဘာသာဟာ is something like a soul ဒါမဲ့အတ္တနဲ့သဘောတူတယ် but the Lingavattara Sutta ဒါလည်း Mahayana သုတ်တံပဲ categorically says that it is not Atma အတ္တမဟုတ်ပါဘူးလို့ Mahayana ကတော့ညင်းတယ်ဒါကဒီ PDS ကပြောခဲ့တဲ့အဲ့တော့တို့ယူဆတာကတော့ဒီစကားဟာဗုဒ္ဓတကယ်မပြောခဲ့ဘူးလို့ထင်တယ်မဟာယာနအယူဆဖြစ်နေတယ်ဒါ argument လုပ်ချင်တာတော့ပါလား argument လုပ်ချင်တာစိတ်ဟာအတ္တလို့ပြောတယ်ဆိုရင်မင်းစောစောကပြောတော့ကတော့အတ္တဆိုတာမြဲတယ်ဆိုမြဲလို့အတ္တခေါ်ကြမယ်မင်းကစိတ်ကိုလည်းအတ္တလို့ပြောရင်ဒီတိုင်းသာဆိုရင်ရုပ်ကိုအတ္တလို့ခေါ်တာမှပိုကောင်းအောင်မယ်လို့ပြောအဲ့ဒါမျိုးနော်စိတ်ကိုအတ္တလို့ခေါ်မယ်အစားရုပ်ကိုအတ္တလို့ခေါ်တာကမှအတ္တဆိုတာမြဲတယ်ဆိုတဲ့မင်းရဲ့စကားနဲ့ပိုကြိုက်အောင်မယ်လို့ပြောတာဟုတ်လားနားလည်နော် it is a vague feeling ဒါကvague ကသိပြီးမထင်ရှားတာမထင်ရှားခံစားချက်ကလေးတဲ့ I am ငါဆိုတဲ့ခံစားချက်ကလေးကသိပြီးမထင်ရှားဘူးတဲ့ that create ဆိုတာဖန်တီးတာ the idea of self အတ္တအယူဆကို which has no corresponding reality သူနဲ့ဆက်ဆံတဲ့အမှန်တရား corresponding reality ဆိုတာကဒီအတ္တလို့ပြောရင်အဲ့ဒီအတ္တဆိုတာဘာလဲလို့အဲ့ဒီညွန်ပြဖို့ပရမတ္ထတရားဆိုတာမရှိဘူးလေအဲ့တော့ဒါပေမဲ့အဲ့ဒီပြဿနာကိုဖြစ်စေတာကငါဆိုတဲ့အယူဆခံစားချက်ကလေးနော်အဲ့ခံစားရကတိတ်ထင်ထင်ရှားရှားကြီးတော့မဟုတ်ဘူးတို့လည်းအခုရှိတယ်ဟုတ်လားနော်အခုလည်းရှိနေရပဲထိုင်းနေတယ်ဆိုလို့ရှိရင်
net to net I you he ဆိုတာရှိနေတာ and to see this truth ဒီသစ္စာတရားဒီအမှန်တရားကိုသိဖို့ရန်ဆိုတာကတော့ to realize nirvana နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ပဲ which is not very easy သိတော့မလွယ်လှဘူးအဲ့တော့သိပြီးမလွယ်လှတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ပဲ in the Samyutta Nikaya Samyutta Nikaya မှာ there is an enlightening conversation enlighten ဆိုတာမင်းတို့ကတော့ဗာသိတယ် enlighten ဆိုတာအရဟတမဉ္ဇဉ်ကိုပြောတာနော်ဒါပေမဲ့ဒီနေရာမှာ enlighten ရဲ့မူရင်းအတိတ်ပဲကဘာလဲဆိုတော့အသိဉာဏ်ကိုဖြစ်စေတာနော် enlighten ဆိုတာအသိဉာဏ်ကိုဖြစ် enlightening ဆိုတာအသိဉာဏ်ကိုဖြစ်စေသည်ဖြစ်စေတော့ပေါ့ conversation ဆွေးနွေးချက်အဲ့တော့မင်းတို့နောက်ပိုင်းမှာ professor တွေဘာတွေဖြစ်လာတဲ့အခါ guest professor တယောက်ရောက်လာမယ်နော်ဒီပြင်တက်ကသူကဧည့်သည်တယောက်ရောက်လာမယ် professor တယောက်သူကသူ့ရဲ့စာတမ်းတစ်ခုကိုကျောင်းသားတွေအရှိမအများရှိမဖတ်တဲ့အခါကျတော့အခမ်းအနားမှုလုပ်တဲ့မင်းကဘာပြောမလဲဆိုတော့ကျေးဇူးတင်စကားပြောရမယ်မဟုတ်လားပြောရမယ့်အခါမှာဘာပြောလဲဒီလောက်လူတွေကိုအသိဉာဏ်ပွင့်စေတဲ့ဒီလို lecture မျိုးကိုနားထောင်လိုက်ရတာဝမ်းသာလိုက်တာဆိုတဲ့စကားမျိုးပြောတယ်လေဟုတ်မဟုတ်နော်အဲ့ဒါမျိုးကို enlightening lecture လို့ပြောတယ်ဟုတ်လား enlightening lecture မျိုးကိုယဟန္တာဖြစ်အောင်လုပ်တဲ့ lecture တော့မဟုတ်အသိဉာဏ်တွေကိုပွင့်သွားစေတဲ့ lecture မျိုးဟုတ်မဟုတ်ပြောလို့ရှိကြတယ် enlightening ဆိုတာအဲ့ဒါတော့တခုမဟုတ်တခုကတော့ရတာပါပဲမရွယ်ချက်ပေါ်မူတည်တော့ဒီကြီးတဲ့အသုံးလုံးတော်တော်များများဟာအဲ့လိုလေးတွေတော့ရှိတယ်အမှန်တရားပေါ်မှာအခြေခံပြီးတော့တစ်ဖက်လူစိတ်ချမ်းသာအောင်ပြောတာလေးတွေလည်းရှိတယ်လူရင်ကြီးတွေလို့အခုပြောနေကြတဲ့လူတွေ gentleman တွေပေါ့နော်ဆိုရလို့ကိုကအိတ်ချင်နေတာကိုမိတ်ဆွေတယောက်ရောက်လာတယ်ဟာမင်းတွေ့ရတာဝမ်းသာရတာကွာညမျိုးပြောရလေဝမ်းသာတယ်နည်းနည်းတော့ဝမ်းသာတာဒါပေမဲ့အိတ်ချင်တာများဒါပေမဲ့ဝမ်းသာတာတော့ဝမ်းသာတာပဲအဲ့တော့ဝမ်းသာလိုက်တာကွာဆိုတာမျိုးပြောလို့ရှိတာပေါ့ဒါအဲ့လိုမပြောဘဲနဲ့ဟာကွာငါအဲ့ဒီလိုရောက်လာသလားဆိုရိုင်းတာဟောနော်အဲ့တော့မူသားမပါလင်္ကာမချောဆိုတာလေးတွေလည်းရှိတယ်ဆရာပြတယ်မဆန်းကြလို့အဲ့ဒီစကားကိုဟောလင်္ကာတော့ချောလာပြီးအပေရတော့ချောနေတာမူသားပြောတဲ့အပေရောက်လားသူက white line ဆိုတာရှိတယ်ဆိုကြတော့တို့ပြောလို့ရှိတဲ့ဥပမာပဲအဖွားကြီးတယောက်ကအသေးအတန်ဖြစ်တယ်သူကသူ့သားကိုအရန်တွေ့ချင်တယ်တေကန်ဒီတွေ့လိုက်ရမှအဖွားကြီးကအသေးဖြောက်နိုင်လိမ့်မယ်နော်အဲ့လိုအနေထားမျိုးကိုကပေးနာမှရှိတယ်သားကဟိုကနေပြီးတော့ကားမောင်းပြီးတော့အမြန်လာနေတော့ဘာဖြစ်တော့ကားတိုက်သေးရောကားတဲ့ပြီးတော့ကားမှောက်ပြီးသေးတဲ့အခါကျတော့တယ်လီဖုန်းရောက်လာတယ်ကိုရှိဘွားကြီးသားတော့သေသွားပြီဆိုတော့ဘွားကြီးကဒါမရောက်သေးဘူးလားဆိုတော့မြတ်သားသေသွားပြီလို့ပြောမှလားဟမ်ပြောလေပြောလားနေပါပြီဘာမှမပူနဲ့ပေါ့ဟိုအစင်ချောအောင်ပြောမှအဲ့ဒီလိုမူသားမျိုးကြောင့်အပယ်ရောက်မယ်လို့ဆိုရင်တော့တော်တော်မတရားဘူး။စေတနာတော်တော်ကောင်းတယ်။နော်အဲ့လိုမျိုးပဲနဲ့ငါတော့အပယ်ရောက်တော့မှာပဲ။ငါမူသားပြောလိုက်အပယ်ရောက်တော့မှဒီဘွားကြီးလျှော့သွားတာကိစ္စမျိုးပြောလိုက်တော့မယ်ဆိုပြီးတော့အဲ့လိုဖြစ်သွားတယ်အဲ့လိုစိတ်ကိုကောင်းတာအဲ့လိုဖြစ်သွားတယ်ပေါ့နော်အဲ့လိုပြောလို့ဖြစ်လို့လားဒီကနေ့လူတယောက်ကဘယ်လောက်ခံနိုင်ရရှိတယ်လဲဆိုတာရှိတာပေါ့ဒီကနေ့လူတယောက်ကပြောလိုက်တော့သူများရတဲ့အမျိုးကြီးပဲဒီမှာအဲ့ဒါပြောပြတဲ့အခါကျတော့မိသားစုတွေစိတ်လာတယ်နည်းနည်းစိတ်ပြောတာအဲ့ဒါပြောလို့ဖြစ်တယ်အဲ့လိုပြောခြင်းလည်းပြောဖို့လေငါတော့မပြောရဘူးဘာလို့လဲအလွန်သေလောက်အောင်အားနေနေတဲ့လူတယောက်ကိုဘုံကြီးအကြီးကြီးမပေးရဘူးကွသူကအားနေနေပြီတအားကိုလေဒီလိုငါလိုဟိုတန်တန်မာမာကြီးကိုလာပြီးတော့ဟာမင်းဘလူတော့သေသွားပြီလေဆိုတော့ငါပဲကြီးဆိုင်မှာတော့ခံနိုင်ရှိတာပေါ့အဲ့လိုပဲနဲ့စိတ်အားငယ်ပြီးတော့အတင်းတွေ့ရင်သူသားကိုအရန်တွေ့ကျင်နေပါပြီဆိုတော့တန်အောင်စင်ကြီးနေတဲ့လူကငကိုယ်တည်းကတရားမသိတဲ့လူ
တရားမသိတဲ့သူကိုအဲ့ဒီဒေဂန်ကြီးအချိန်အလွန်အားနေတဲ့အချိန်ကျမှတခေါနဲ့တရားရမလားလူဆိုတာသင်မျိုးပဲလို့သွားပြောလို့ကတော့သူသိတော့မယ်လို့ပြောတာလည်းထင်အောင်မယ်လေအဲ့တော့အခြေအနေပေါ်မူတည်ပြီးတော့ကြည်ရတယ်ဒါတွေကတော့ဟိုပါသူကဘာပြောတာလဲဆိုတော့ဒီလိုလောက်ရမယ်လို့ပြောနေတာမဟုတ်ဒီလိုလည်းဖြစ်နေတယ်ဘယ်လိုပြောအမှန်တိုင်းပဲပြောမယ်ဘာဖြစ်လို့အမှန်တိုင်းပြောမှာအဲ့လိုခံနိုင်ရှိလိမ့်မယ်လို့ဘယ်လိုလုပ်သိဒါနဲ့တည်းတော့မသိဘူးလေဆရာတော်ပြရတယ်ပတ်ကြောင်းဖြစ်အောင်ထင်သွားတယ်ပြီးတော့အဲ့လိုထင်တယ်ဟုတ်လေဝဲ तू ကခံနိုင်ရင်မရှိတော့ပါဘူးသေလောက်အောင်ကိုဖြစ်နေပါပြီဆိုမှတော့သေတော့မှလေဒီမှာသူကဘယ်လိုဆိုဒီမှာပဲဥစ္စာကိုပါမသိဘူးအဲ့လိုရထားလိုက်တော့နော်ကြည့်သက်သွားရအောင်ဘယ်ရောက်တော့လဲenlightening conversation on this point the achema between a bhikkhu named Khimaka so the Yahane and a group of bhikkhus Yahan Bezune Jama the Bedana ne Badade the Alumap Tabwe Kaune no the Yango Punsi de Sunujatiya Shide these bhikkhus Yahan ask Khimaka Khimaka made out whether he sees in the five aggregates any self. Kana ngavadema addagu mindala or anything pertaining to a self. Addalu yualaude azondeyagu mindala. No made Khimaka replies, no. Khimaka ga mamimulu byoda. Then the bhikkhu says that Tasuin Yahandiga tu made if so, adidu soyin. He should be an arahant. Khimakaha Yahana Pilimere, free from all impurities. The Kidita Nijiriga looking Pida Yahana Dava Pilime to Abjare, but Khimaka confesses one can. Confess that Donga Benyamaledones into Didna Jarali, our confession of God. Confesses Khimaka one can add that though he does not find in the five aggregates a self, Adda Nakana Ngavadema Adda Takugo to Madrid Dole or anything pertaining to a self, Adane Dura, Adane Patada Takuma Madrid Dole. I am not an arahant free from all impurities. The Messenger Kilita Nijiriga Lupida Yahanda Dia Mahobawu to one can add. Oh friends, next we do with regard to the five aggregates of attachment, with regard to Baro, the five aggregates of attachment, five aggregates are Kanangabagwe, attachment Swelamu, Kanangaba Swelamu Zabaro, Upadane Kana, Upadane Kanda, Upadane Kanane Patalu. I have a feeling I am. Nga Shide to the user later, Kanajekliada Shine. But I do not clearly see this is I am. Dayume Daha Ngabelu Mamimburen. Then, Arina, Khimaka explains, Khimaka Shimbiara, that what he calls I am, Ngalu Koraga, is neither matter, Yole Mahobu sensation, Vedanale Mahobu perception, Tinyale Mobu mental formations, Tinkarale Mobu nor consciousness, Saile Mobu, nor anything without them, Arihari Mahodale Mahobu. But he has a feeling I am with regard to the five aggregates. Tabimekana Ngavandre Patalu, Nga Sure, Kandajakliga Shinitire. Though he could not see clearly this is I am. Tametuha, Da Ngavelu, Matiba Bude. Ero, Kanangava Gujila de Kama, Yoha, Ngala, Widana, Ngala, Behama Ngamo, Dazu Ngashi Lazarole, Meshibulo to Mien.မရှိဘူးဘယ်ဟာကိုမှငါခေါ်မှမသိဘူးတိုးတော့ဘယ်နေရာကနေပြီးတော့အာရင်ဆိုတဲ့ကိုဆွဲလန်းတဲ့အယူဆလေးလောဘလေးရရှိနေသေးလဲဆိုတာမသိဘူးဒီတိုင်းဆိုရင်သူ
သူပြောပုံအရသူကယဟန္တာမဟုတ်သေးဘူးသောတာပန်တော့ဖြစ်နေပြီနော်သောတာပန်တော့ဖြစ်နေပြီ He says ဒါကြောင့်သူပြောတယ် It is like the smell of a flower ဒီပန်းတပွင့်ရဲ့အနံ့လိုပဲ It is neither the smell of the petals are ပွင့်ချက်ကလေးတွေ petals အဲ့တော့ပွင့်ပတ်တွေရဲ့အနံ့လည်းမဟုတ်ဘူး nor of the color အရောင်ရဲ့အနံ့လည်းမဟုတ်ဘူး nor of the pollen ဆိုတာဝိမုံရဲ့အနံ့လည်းမဟုတ်ဘူး but the smell of the flower ပန်းရဲ့အနံ့ပဲနော်ပန်းရဲ့အနံ့ဆိုတာဟာပွင့်ချက်ရဲ့အနံ့လည်းမဟုတ်အရောင်ရဲ့အနံ့လည်းမဟုတ်မှုမုံရဲ့အနံ့လည်းမဟုတ်ပန်းရဲ့အနံ့လို့ပဲပြောလို့ရတယ် Khemaka further ထပ်ပြီးတော့ explains ရှင်းပြတယ် that even a person who had attained the early stages of realization ကဘာပြောတာတော့ရှေ့ပိုင်းကဒီမဉ္ဇဉ်နော်သောတာပတ္တိမဉ္ဇဉ်စသည်တွေကိုရပြီးသားသူတောင်မှ even ကိုကြည့်ပြီနော် still retains this feeling I am အဲ့ဒီငါဆိုတဲ့ခံစားမှုကလေးဆက်ရှိနေသေးတယ် but later on အဲ့ဒီနောက်မှာ when he progresses further ထပ်ပြီးတော့တိုးတက်သွားမယ်ဆိုရင် this feeling of I am altogether disappears I am ဆိုတဲ့အယူအဆလေး feeling လေးဘာဖြစ်သွားလဲပျောက်သွားတယ် disappear ဆိုတာပျောက်ကွယ်သွားတာ just as the chemical smell of a freshly washed cloth freshly ဆိုတော့ fresh ဆိုတာတန်တန်စင်စင်နော် washed ကစေကြောတာ clothes ရှော့ဖွတ်တာပေါ့အဲ့တော့တန်တန်စင်စင်ရှော့ဖွတ်ထားတဲ့ဒီအဝတ်တစ်ခုရဲ့ the chemical smell ဓာတုဗေဒအနံ့ရောက်တယ်ဟုတ်တယ်နော်ဒီပေါင်းပါခေါ်လဲဟိုစက်ပြမုံနဲ့ရှော့လို့ရှိရင်အနံ့ကျန်တယ် disappears ပျောက်သွားတယ် after a time အချိန်တစ်ခုလွန်သွားရင် when it is kept in a box တစ်တာထဲမှာတင်ထားတာအချိန်တစ်ခုကြာသွားရင်အဲ့ဒီအနံ့လေးပျောက်သွားတယ်လို့ပြောတာ This discussion was so useful ဒီဆွေးနွေးချက်ဟာအလွန်အသုံးဝင်တယ် and enlightening to them အဲ့ဒီယဟန်တွေအတွက် enlightening ဆိုတာယဟန်နာဖြစ်စေတာမဟုတ်ဘူးနော်အသိဉာဏ်တွေကိုပွင့်သွားစေတယ်တဲ့ at the end of it အဲ့ဒီဆွေးနွေးပွဲရဲ့နောက်ဆုံးအဆုံးမှာ the text says အဲ့ဒီကျမ်းစာကပြောတာကတော့ all of them အားလုံးသူတို့အားလုံး including Khemaka himself Khemaka ကပါအပအဝင် became arahants ယဟန္တာတွေဖြစ်သွားတယ် free from all impurities ခိတေတာတွေကစင်ကြယ်တဲ့ယဟန္တာတွေဖြစ်သွားတယ်အဲ့တော့သူကသူစဉ်းစားဆင်ခြင်ပြီးတော့ဝေဒနာလည်းမဟုတ်ဘူးတင်ညာလည်းမဟုတ်ဘူးယုတ်လည်းမဟုတ်ဘူးဒါပေမဲ့ငါမှရှိနေသေးတယ်လို့ပြောရရင်သူကဘာတွေ့သွားမလဲဆိုတော့အဲဒီဆွဲလန်းတဲ့စိတ်ကိုနော်ယဟန္တာကအတ္တမရှိဘူးလို့သိသွားပေမဲ့ဆွဲလန်းတဲ့စိတ်ကလေးကျန်နေသေးတာ Thus finally getting rid of I am အဲ့တော့ငါဆိုတဲ့အယူအဆခံစားချက်ကိုနောက်ဆုံးတော့ဖယ်လိုက်နိုင်တယ် According to the Buddha's teaching ဗုဒ္ဓရဲ့အဆုံးအမအရ it is as wrong to hold the opinion I have no self ပြောကြည့်လိုက် as အဲ့တော့ပြောချင်တာ as wrong as လို့ပြောချင်တာနော် as wrong as နောက်ကပြောသလောက်ရှေ့ကလည်းမှားတယ်ဟုတ်လားနှစ်ခုရှင်းလို့ရှိရင်နောက်ကတစ်ခုလောက်ရှေ့ကလည်းမှားတယ်နောက်ကရှေ့ဟာကပါလဲ to hold the opinion အယူဆတစ်ခုကိုစုပ်ကိုင်ထားတာ I have no self အတ္တမရှိဘူးလို့ဆိုတဲ့အယူဆ which is the annihilationist theory နတ္တိကဝါဒနော်ဥစ္စေတဝါဒအယူဆကိုယူထားတာဟာ as to hold the opinion I have self which is the eternalist theory တတတဝါဒဆိုတဲ့ငါမှာအတ္တရှိတယ်ဆိုတဲ့အယူဆကိုစုပ်ကိုင်ထားတာလောက်မှားတယ်တူတူပဲပေါ့နော် because ဘာကြောင့် both are fetters နှစ်ခုစလုံးဟာတန်ရောစဉ်တွေဖြစ်လို့ပဲ both arising out of the false idea I am ငါဆိုတဲ့ဒီမှားယွင်းတဲ့အယူအဆကနေပြီးတော့ဖြစ်လာတာတွေမို့လို့ the correct position
Mangane anitagaro with regard to the question of anatta. Anatta pyatana ne patade then mangane anitagaro is not to take hold of any obedience or views. A yugosari a mini be a mingo ma kain matabu, but to see things mimbo objectively yatabuda Homandi Aliosa as they are, without mental projections. Project is about mental projections are to see that what we call I no kore aya or being that walu kore aya is only a combination of physical and mental aggregates. Yog ne nan khanda de ye asu paung be asu paung myata be lo tibo. Now, which are working together at the yog ne nan khanda de ya atu lo lo ni de interdependently. In a flux of momentary change. အမြဲခဏတိုင်းပြောင်းလဲနေတဲ့ဒီဖြစ်ပျက်အစဉ်ကြီးထဲမှာ within the law of cause and effect အကြောင်းအကျိုးဆက်ဆက်မှုဆိုတဲ့ဥပဒေအတွင်းနော်နောက်ကနိယာမအတွင်းလို့ဆိုကြစို့အကြောင်းအကျိုးဆက်ဆက်မှုဆိုတဲ့နိယာမအတွင်းမှာအမြဲတမ်းဖြစ်လိုက်ပြောင်းလဲနေတဲ့ခဏတိုင်းပြောင်းလဲနေတဲ့ဖြစ်ပျက်အစဉ်ကြီးထဲမှာတစ်ခုနဲ့တစ်ခုမိခိုပြီးတော့ဆောင်ရွက်လုံနေကြတဲ့ဒီယုံနဲ့နာခန္ဓာတည်းရဲ့အစုအပေါင်းမျှတာဖြစ်တယ်လို့သိတာဟာ the correct position နော်မှန်ကန်တဲ့ပုံစံပဲအနေအထားပဲအဲ့တော့ဘာလို့ရမလဲဆိုအတ္တအနတ္တနဲ့ပတ်သက်လာရင်ဘလို့အယူဆမျိုးမှယူမထားပဲနဲ့ကိုယ့်အကိုဝိပဿနာကအားထုတ်ဆိုတဲ့သဘောနော်ထိုင်တွေးနေမယ်စားဝိပဿနာကအားထုတ်ပါ Now, and that ragapale that kapelaro is that there is nothing permanent, kaina mashibu, everlasting, amyadira mashibu, unchanging, mabyauna mashibu, and eternal, kawara shira mashibu in the whole of existence. ဘဝအကုန်လုံးမှာနော်ဘဝအကုန်လုံးမှာပြောရင်တဘဝလုံးမှာပဲဖြစ်ဖြစ်ဘဝအကုန်လုံးမှာပဲဖြစ်ဖြစ် the whole of existence အကုန်ချုံပြောတယ်နော်ပြီးအောင်ဖတ်လိုက်အောင် here ဒီနေရာမှာ naturally တဘာဝကြစွာပဲဆိုတာကဒါတွေပြောလို့ရှိရင်ဒီမိကုံဖြစ်လာမှာကသိကြပဲပေါ့နော် a question arises မိကုံတခုတော့ပေါ်လာနိုင်တယ် if there is no atman or some atta မရှိဘူးဆိုရင် who gets the results of karma actions? Karma ye karma kaya kama buddhi kama noga amu de ye ajobu badu yara don't. No one can answer this question better than the Buddha himself. Buddha koda inga phira the kaung aung baluma dipat megon ko ma phir nain kae ba bu. When this question was raised by a bhikkhu, Yahan taba ka made di megon ko made akha ma the question was put, the question was raised, the question was asked. Put to ask, raised. The Buddha said, I have taught you, O bhikkhus, to see conditionally everywhere in all things. Ayade alone, dhammade alone ma niyadai ma the အကြောင်းအကျိုးဆက်နွယ်မှု conditional ဆိုသင်္ခါရတရားကိုမြင်အောင်ကြည့်လို့ဟာသင်ပြီးသွားပြီဆိုတော့ထပ်ဖြည့်စရာမလိုတော့နော်ပြီးတော့ကမ္မပစ္စည်းနဲ့ကျေစုပြုနေတယ်လို့ပဲပြောလို့ရတယ်ဒါကိုမြင်အောင်ကြည့်သမ်းပါလို့ပြောချင်တယ်နော်အဲ့တော့အဲ့ဒါတွေကိုလိုက်ရှင်းနေရတာဆိုတော့ရှုပ်နေတယ်ဗုဒ္ဓကတော့ဒီလောက်ပဲပြောတယ်အဲ့တော့ဗုဒ္ဓပြောတာကဒီလောက်ပဲသူကနားလဲလဲမလဲလဲနားလဲတယ်လို့လဲလဲသွားလိမ့်မယ်မလဲတယ်လို့လဲမလဲဘူးအဲ့တော့ဗုဒ္ဓဟာမေးခွန်းတွေကိုဖြေတဲ့အခါမှာဒီအကုန်လုံးကိုဖြေဖို့မကြိုးစားဘူးဆိုတာလေးလည်းတခုတော့ရှိတယ်နော်ဘုရားဖြေတဲ့နေ့ကဟိုဟာဒီလိုနေနားလည်းမလေးပဲဒီနားနဲ့နိုင်ဆိုလို့
အဲ့ဒီလိုတော့မဟုတ်ဘူးပဲဟိုဟာတချို့ပုဂ္ဂိုလ်တွေကြတော့ဟိုဟာနားလေတဲ့အဆင့်လောက်ရှင်းတာတွေရှိတယ်သို့တော့ဒီအတ္တနဲ့ပတ်သက်လာရင်တော့ဘလို့မှဖြေလို့မရလို့ကိုမဖြေတာဘလို့မှဖြေလို့မရလို့မဖြေအဆင့်အလိုက်ဟောတာတွေတော့ရှိတာပေါ့သီလနဲ့တန်တဲ့လူသီလဒါနနဲ့တန်တဲ့လူဒါနအဲ့လိုပြောရင်ဗုဒ္ဓကဆက်ရလေဒီစာအုပ်ကြီးကိုဖတ်ပြနေတဲ့ပြောရင်သူများရေးထားတဲ့စာကိုဖတ်ပြပြီးတော့သူများနားလဲပြီးရောပြန်သူပြောချင်တာပြောပြီးတာပဲဆိုတဲ့ဟာမျိုးမဟုတ်ဘူးလေဒီနားထောင်မဲ့သူအကျိုးရှိနိုင်ဆုံးအရာကိုအဲ့ဒီပုံစံမျိုးနဲ့ပြောတာအတ္တနဲ့ပတ်သက်လို့ရှိရင်တော့မဖြေတာဟာအကျိုးရှိဆုံးမို့လို့မဖြေတာThe Buddha teachings on anatta, no soul or no self, Buddhaရဲ့anattaဝါဒကို should not be considered မယူဆသင့်ဘူး as negative or annihilisticအဲ့တော့ဥစ္စေတာအဖြစ်မယူရဘူးတဲ့ like nirvana နိဗ္ဗာန်လိုပဲ it is truth သစ္စာတရားတဲ့သစ္စာဆိုမှတော့ reality အမှန်တရား and reality cannot be negative အမှန်တရားတစ်ခု real သစ္စာတရားတစ်ခုဟာဒီဥစ္စေတာမဖြစ်နိုင်ဘူးဘာမှမရှိတာမဖြစ်နိုင်ဘူး it is the false belief မှားတဲ့အယူဆပဲတဲ့ in a non-existing imaginary self that is negative ဒါရတော်လေးကိုဟိုဟာ philosophy ဆန်သွားတယ်နော် non-existing ဆိုတာမရှိတဲ့အရာတကယ်မတည်ရှိသော imaginary ကစိတ်ကူးဖြင့်ဖန်ဆီးထားသောအတ္တ that is negative ဘာမှမရှိဘူးဆိုတဲ့အတ္တတစ်ခုကိုစိတ်ကူးနဲ့ဖန်ဆင်းထားတာဟာမှားယွင်းတဲ့အယူဆပဲတဲ့သူတော့ဘာမှမရှိတာကြီးတည်တယ်ဆိုတဲ့သဘောဖြစ်တာနော်ဘာမှမရှိဘူးဆိုတဲ့အဲ့ဒါကမဟာယာနရဲ့ position ကအဲ့ဒီဟာဒါဆရာတော်ကတိုက်ရိုက်ကြီးမပြောဘူးသူကရေးတဲ့စာရေးသူကနည်းနည်းလေးစောင့်ပြောတဲ့သဘောရှိတယ်တုံညတဝါဒကိုမဟာယာနတော်တော်များများကအတ္တတစ်ခုလိုကင်တွယ်ပြီးတော့သူတို့ပြောကြတယ်ဒါကြောင့်မို့ The teaching on anatta vada dispels ဖယ်ရှားပြတဲ့ the darkness of false beliefs မှားယွင်းတဲ့အယူရဲ့အမှောင်ကိုဖယ်တဲ့ and produces ဖြစ်စေတဲ့ the light of wisdom ပညာအလင်းရောင်ကိုဖြစ်စေတဲ့ it is not negative ဒီဟာကမရှိတရားနတ္ထိမဟုတ်ဘူးတဲ့ as Asanga very aptly says apt ဆိုတာဘာလဲ apt ဆိုတာသင်လျော်စွာအာသင်္ကဆိုတာကဒီမဟာယာနပညာရှင်တယောက်ပဲနော်သင်တော်အောင်သူဖြေခဲ့တာအလုံးသင်တော်တယ်လို့ပြောတာ there is the fact of no selflessness anatta အဲ့တော့ the fact ဆိုတဲ့အစကားလေးကိုနည်းနည်းသတိထားနော်အတ္တမရှိဘူးဆိုတဲ့အရာလို့ပြောတာနော်အတ္တမရှိဘူးဆိုတဲ့တရားဒါ the fact ဆိုတော့ fact တစ်ခုရှိနေတယ် fact ဆိုတာဟာကံဟိုပြောရင်တော့ဒီတာမန်ဆိုရလို့ရှိရင်တော့စုပ်ကင်တွေပြလို့ရတဲ့အရာကင်တွေဆိုတာလက်နဲ့ကင်တာပြောတာမဟုတ်ဆိုကြစို့မဇ္ဇဝနာဟာသီလရှင်တစ်ပါးဖြစ်တယ်ဒါ the fact မဇ္ဇဝနာဟာအမျိုးသမီးတရားဖြစ်တယ်ဒါ the fact အသက်20ကျော်ပြီလား20ကျော်ပြီဒါလည်း the fact ဒါပေမဲ့မသဝနာဟာသောတာပန်ဖြစ်တယ်သောတာပန်မဖြစ်ဘူးဆိုတာဒါ fact မဟုတ်ဘူးဘယ်လိုမှပြောလို့မရဘူးဖြစ်တယ်မဖြစ်ဘူးပါလို့ရှိရင်အဲ့လိုမဟုတ်သောတာပန်ဖြစ်တယ်လို့ပြောတာဖြစ်တယ်ပါတယ်သို့တော့ fact မဟုတ်ဘူးမသဝနာဒီသီလရှင်တစ်ပါးဖြစ်ပါသည်ဒါ fact ပဲမသဝနာဒီသောတာပန်ဖြစ်ပါသည်ဒါ fact မဟုတ်ဘူးဘယ်လိုပြောဘယ်လိုသိနိုင်မလဲရှင်ဘာဒီမှာတပည့်တော်The good teaching that excellent to right and straight when you spend the attention. The people who are a Mahayana, but the Mahayana, they are in Villa, Shin, there is solution to the excellent to Father.
Bede Bala. Ila pada Brahmaka Pamaya. မပါဘူးလေလာတာကတော့ဟိုမြတ်စွာဘုရားဟာဓမ္မစာလသုတ်မှာပါဟောတယ်ဒိဋ္ဌိ62ပါးဟောတယ်ဒိဋ္ဌိ62ပါးကိုလေလာတာတောင်မှအဲ့လိုမဖြစ်နိုင်ပါဘူးနော်သူများပါမှားတယ်ဆိုတာသိလို့ချင်းအမှားတွေကိုမြင်လို့ချင်းအဲ့အမှားတွေကိုရှောင်ကျဉ်ရပြီးအမှန်ကိုရောက်တယ်ဒီပေါ့ဘာပဲဖြစ်ဖြစ်လေဘယ်လိုပဲလေ့လာမဟာယာနကအမှားကြီးမှမဟုတ်ဘူးမဟာယာနမှာမှန်တာလည်းရှိတာပဲတို့ငါတို့ထေရဝါဒဗုဒ္ဓဘာသာတွေထဲမှာမှားနေတဲ့အယူတွေလည်းရှိတာလူတွေယူဆနေကြတာလေအဲ့တော့မှားတယ်မှန်တယ်ဆိုတာတဲ့ပညာတစ်ခုကိုလေ့လာတဲ့အခါမှာဘာကိုလေ့လာမလဲဆိုတော့အမှန်တရားကိုမြင်ဖို့လေ့လာရမယ်အဲ့ဒီလောက်ပဲရှိတာအဲ့တော့အကျိုးရှိတယ်အခုအမှန်တရားမြင်ဖို့အတွက်ထောက်ကူပြုနိုင်တဲ့ဟာတွေဆိုရင်လေ့လာသင့်တာအမှန်တရားအမှားတွေကိုမြင်လို့ရှိရင်လည်းဖြစ်တာပဲမြတ်စွာဘုရားစထွက်လာသူတကားစထွက်လာတဲ့အမှားနှစ်ခုနဲ့စထွက်လာတွေမေဘိက္ခဝေအန္တာပပ္ပစီတိနာနသေဝိတ္တပါအစွန်တရားနှစ်ပါးရှောင်ကြဆိုတဲ့စကားနောက်မှလာတာသူစကားရဲ့အစဆုံးမှာအမှားကြီးနှစ်ခုကိုထောက်ပြထားတာဒါမျိုးတော့ပထမဦးဆုံးဟောတဲ့တရားပဲနော်အဲ့တော့အမှားကိုလေ့လာတာလည်းကြောက်စရာမရှိဘူးကိုယ့် user မဟုတ်တာကိုလေ့လာတာလည်းကြောက်စရာမရှိပါဘူးကိုယ့် user ကိုလေ့လာပြီးဖြစ်စေသူများ user ကိုလေ့လာပြီးဖြစ်စေဘာပဲစိတ်ကထားရမလဲဆိုတော့စဉ်းစားပါဆင်ခြင်ပါနောက်ပြီးတော့ကောက်ချက်ချမစောပါနဲ့နောက်တခုခုကိုယ်စိတ်ထဲမှာဒီလိုထင်ထားတယ်ဆိုရင်အဲ့ဒီတခုကိုစိတ်ထဲမှာသိမ့်တာဖွင့်တာအဲ့ဒီသောတာပတ္တိမဉ္ဇဉ်လိုဉာဏ်မျိုးနဲ့မြင်တာကလွဲလို့ကြံတဲ့အတွေးခေါ်အယူဆတွေဟာမှားနိုင်တယ်ဆိုတာကိုတော့မှတ်ထားရတယ်အဲ့လိုဆိုလို့ရှိရင်သောတာပတ္တိနဲ့တကယ်ဒီလိုနဲ့ဒီကခြေတော်တာတရားတစ်ခုတည်းယုံကြည်သွားမယ်ဆိုတဲ့ထေရဝါဒတရားလို့ပြောတာတဲ့မြတ်စွာဘုရားဟောတဲ့တရားတစ်ခုကိုပဲယုံကြည်သွားမဂ္ဂင်၈ပါးလမ်းဒီဧကယနောလို့ယုံကြည်သွားထေရဝါဒမဟာယာနလို့မပြောချင်ဘူးနော်မဟာယာနပဲဖြစ်ဖြစ်ထေရဝါဒပဲဖြစ်ဖြစ်မဂ္ဂင်၈ပါးလျှောက်တဲ့သူဟာခရစ်ယာန်မွတ်စလင်အကုန်နိဗ္ဗာန်ရောက်နိုင်တာအရက်တောက်ထားတဲ့တန်တတိအမတ်ကြီးတောင်ယဟန္တာဖြစ်သွားသေးတယ်အဲ့လိုဆိုရင်ခြေတော်ဝါဒမှာဘုရားလိုပြောတဲ့ခြေတော်ဝါဒမှာမဂ္ဂင်၈ပါးဆိုတာရှိတဲ့ဘာဖြစ်လို့ဒီလိုဝါဒနဲ့ပြင်နေတာအဲ့လိုကြတော့တတိယဝါဒအဲ့ဒီခြေတော်ဝါဒတရားပေါ်မှာဒီလိုပေါ်ဝါဒမှာဒီနေ့နဲ့ပြောလို့အဲ့ဒါတော့မင်းဘာဖြစ်လို့လေ့လာခြင်းလဲဆိုတော့မင်းကမင်းမသိမှာပဲလူတွေတယောက်နဲ့တယောက်မတူကြဘူးလေဘာဖြစ်လို့မဟာယာနကိုလေ့လာခြင်းလဲဆိုတော့ကိုယ့်အကိုပဲသိမှာလားမင်းကိုယ့်အကိုမသိရင်ငါလည်းဘယ်လိုသိမှာဘာဖြစ်လို့လေ့လာခြင်းလဲဆိုတော့လေ့လာခြင်းလေဆိုတာတော့ပြောလို့ရတယ်ဒါပေမဲ့ထေရဝါဒကိုလေ့လာတာတောင်မှအလကတိပမာမွေဖမ်းတဲ့စာသင်နည်းမဖြစ်ဖို့အရေးကြီးတယ်ဆိုတော့ဘယ်ဟာကိုလေ့လာအဲ့လိုဟာမျိုးတော့မဖြစ်ဖို့အရေးကြီးတယ်ဒါတော့ရှိတယ်နော်ကဲနောက်တစ်ဝါရှိသေးတယ်ဒါကြောင့်